အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble Lobby ဒီဗီဒီယိုမှာတော့ကျွန်တော်တငယ်ချင်းတို့ကိုကျွန်တော်အားလုံးပဲဆောင်မြို့နေကြတဲ့ PUBG Mobile ရဲ့ TDM မြေပုံအစ်စ်ဒီကကျွန်တော်6ရောက်ဆော့ရတဲ့ TDM မြေပုံအစ်စ်နဲ့ပတ်သက်ပြီးဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာဒီကကျွန်တော် TDM မြေပုံအစ်စ်ကို game နဲ့မှာကျွန်တော်ဘယ်နေ့မှတွေ့မြင်ရမလဲရက်စွဲကိုဖော်ပြပေးသွားမှာဖြစ်ပါတယ်နောက်တစ်ခုကဒါနဲ့ပတ်သက်ပြီးမှ official teaser လက်ထွက်ရှိထားတာရှိပါတယ်ဒါနဲ့ပတ်သက်ပြီးမှလည်းကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးသွားမှာဖြစ်တဲ့အတွက်ဗီဒီယိုလေးကိုစအောင်ချီဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်တို့ချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာImpressive. Okay, ဒါဆိုကျွန်တော်ပထမဦးဆုံးအနေနဲ့တကယ်ချင်းအားလုံးပဲဒီ 8x8 TDM မြေပုံအစ်စ်ပေါ့ဗျာ6ရောက်ကျော်ဆော့ရတဲ့ TDM မြေပုံအစ်စ်ကိုစောင့်မျှော်နေကြမယ်ဆိုတာတော့သိကြပါတယ်ဗျာအစားတော့ကြည့်မယ်ဆိုရင်တော့ update နဲ့ထွက်ရှိလာမယ့်အတိုင်းပုံစံကျော်ဖြစ်ခဲ့ပါတယ်ဒါပေမဲ့ကျွန်တော် update နဲ့ထွက်ရှိလာတာမျိုးတော့မရှိပါဘူးဗျာဒါပေမဲ့ကျွန်တော် beta version မှာကြည့်မယ်ဆိုရင်တော့တကယ်ချင်းအနေနဲ့ဒီရဲ့ကျွန်တော် 8x8 TDM မြေပုံကိုတွေ့မိရတာဖြစ်ပါတယ်ကျွန်တော်ကတော့ beta version လဲကျွန်တော်မဆော့လိုက်ရတဲ့အတွက်တကယ်ချင်းအဲ့တုန်းကတော့ video တင်ပေးလိုက်ရတာမျိုးမရှိပါဘူးဗျာဒါပေမဲ့တကယ်ချင်းအနေနဲ့ဒီရဲ့ကျွန်တော် 8x8 TDM မြေပုံအစ်စ်ကိုကြည့်မယ်ဆိုရင် game နဲ့မှာကျွန်တော်ကြာပေါက်တွေးမိမှာပဲဖြစ်ပါတယ်ဗျာကျွန်တော် setting နဲ့တစ်ချက်လောက်ဝင်လိုက်ရအောင်ဗျာအဲ့ဒါပြီးကျွန်တော် customize button နဲ့ဝင်လိုက်ပါမယ် customize လုပ်လိုက်ပါမယ်အဲ့ဒါပြီးကျွန်တော်ဒီမှာကြည့်မယ်ဆိုရင် arena ပေါ့ဗျာ tpp ကျွန်တော်ရွေးလိုက်မယ်ဆိုရင်တကယ်ချင်းအားလုံးပဲမြင်နေတဲ့အတိုင်း cloud တစ်ခုကိုတွေးမိရမှာဖြစ်ပါတယ် climb ဆိုတဲ့ cloud ကိုတကယ်ချင်းတို့တွေးမိရမှာပဲဖြစ်ပါတယ်ဗျာဒါအဲ့ရပေါ့ဗျာမြေပုံအစ်စ်ဒီကကျွန်တော် 8x8 TDM မြေပုံအစ်စ်မှာတကယ်ချင်းတို့လည်းဒီက climb ကိုကျွန်တော်အသုံးပြုလို့ရမှာပဲဖြစ်ပါတယ်ဗျာဒါနဲ့ပတ်သက်ပြီးမှကျွန်တော် PUBG Mobile Official ကျွန်တော် Korea YouTube Channel မှာကြည့်မယ်ဆိုရင်လည်း video တပုတ်တင်ထားပေးတာရှိပါတယ်မနေ့ကပေါ့ဗျာဒါနဲ့ပတ်သက်ပြီးမှကျွန်တော် teaser လို့ပြောလို့ရပါတယ်တကယ်ချင်းနေအားလုံးပဲမြင်နေတဲ့အချိန်တော်တော်လေးကိုကျွန်တော်မိုက်ထားပဲဖြစ်ပါတယ်ဗျာရှေ့ရောက်ဆောရမှာဖြစ်ပါတယ်တကယ်ချင်းတို့နေဒီမှာကြည့်မယ်ဆိုရင် training နေကျွန်တော်အများကြီးလုံးလို့ရရဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုရင်ကိုယ့်ရဲ့ reflex တွေနောက်တစ်ခုက close range တွေပြောမလားကျွန်တော် mid range တွေပြောမလားနောက်ဆုံးဒီရဲ့မြေပုံမှာကြည့်မယ်ဆိုရင်တကယ်ချင်းတို့နေ sniper တွေပါတယ်ပါကျွန်တော်လေ့ကျင့်လို့ရမယ်ဆိုတာတော့သိကြပါတယ်ဗျာတကယ်ချင်းတို့နေဒီရဲ့ပေါ့ဗျာ 8x8 TDM မြေပုံနဲ့ပတ်သက်ပြီးမှဘယ်လိုမြင်လဲကျွန်တော် comment မှာဖော်ပြပေးသွားဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာဒီလိုမှကျွန်တော်ပြောစရာရှိတာဒီရဲ့ TDM မြေပုံအစ်စ်ကိုကျွန်တော် game နဲ့မှာဘယ်နေ့မှတွေ့မြင်ရမလဲဆိုတာပြောစရာရှိပါတယ်ဒါနဲ့ပတ်သက်ပြီးမှတော့ PUBG Mobile Official ဘက်ကနေဒီနေ့ကျရင်ထွက်ရှိလာမယ်ဆိုရင်မှလုံးဝကျွန်တော် Official ရက်စွဲကိုဖော်ပြပေးထားတာမျိုးတော့မရှိပါဘူးဗျာ။ဒါပေမဲ့ကျွန်တော် League တွေကိုကြည့်မယ်ဆိုရင်တော့ဒီလ၈ရက်နေ့ကျရင်ကျွန်တော်ထွက်ရှိနိုင်တယ်ဆိုရင်မှဖော်ပြပေးထားတာရှိပါတယ်။ဟုတ်ပါတယ်တကယ်ကျွန်တော်အနေနဲ့ဒီလ၈ရက်နေ့ကျရင်ဒီက TDM မြေပုံအစ်စ်ကိုကျွန်တော် Game နဲ့မှတွေ့မြင်ရမှာပဲဖြစ်ပါတယ်။ဒါပေမဲ့လည်းကျွန်တော်ဒါ PUBG Mobile Official ဘက်ကနေပြောထားတာမဟုတ်ပါဘူး။ဒါကကျွန်တော် League တွေရဲ့ကျွန်တော်ပြောကြားချက်ပဲဖြစ်ပါတယ်ဗျာ။ဒီလ၈ရက်နေ့ကျရင်တွေ့မြင်ရမယ်ဆိုပြီးမှပေါ့ဗျာ။ဒါပေမဲ့လည်းကျွန်တော်ဒါက League ပဲဖြစ်ပါတယ် PUBG Mobile Official ဘက်ကနေပြောကြားထားတာမဟုတ်တော့ခါကြတော့ပေါ့ဗျာ။ဒီရက်စွဲကိုလည်းကျွန်တော်အတီယူလို့မရပါဘူးဗျာ။နောက်ဆိုကျွန်တော် PUBG Mobile Official ဘက်ကနေဒီကကျွန်တော် 8x8 TDM မြေပုံအစ်စ်ကိုကျွန်တော်ဘယ်နေ့ကျွန်တော် game ထဲမှာထည့်ပေးမလဲ။ဒါနဲ့ပတ်သက်ပြီးမှသူကိုယ်တိုင်ကျွန်တော် Official ပေါ့ဗျာရက်စွဲကျွန်တော်ဖော်ပြပေးတယ်ဆိုရင်တော့ကျွန်တော်တကယ်ချင်းတော့ video တစ်ပုတ်မှာပေါ့ဗျာ။ကြုံတဲ့အခါကျွန်တော် video တင်တဲ့အခါအတပုတ်မှာကျွန်တော်ဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာ။လက်ရှိပေါ့ဗျာတကယ်ချင်းတော့အနေနဲ့ဒီက TDM မြေပုံအစ်စ်ကိုဘယ်လိုမြင်လဲ။ကျွန်တော်ကတော့တော်တော်လေးကိုကျွန်တော်နှစ်သက်တာဖြစ်ပါတယ်သူရဲ့ပုံစံအနေထားပေါ့ဗျာလုံးဝကျွန်တော်ဒီမှာလေ့ကျင့်လို့ကောင်းကောင်းကိုကျွန်တော်လေ့ကျင့်လို့ရပြီဖြစ်ပါတယ်ဗျာ။6ရောက်ဆိုတော့အချိန်ကလည်းကျွန်တော်နည်းနည်းကြာမယ်လို့ထင်ပါတယ်။ဘယ်လိုပုံစံလာမလဲကျွန်တော်တစ်ချက်လောက်စောင့်ကြည့်ရမှာဖြစ်ပါတယ်။ဒီဂျာတာတစ်ခုကတော့ player အများစုကနေတဲ့ဒီက TDM မြေပုံပေါ့ဗျာ6ရောက်ကျော် TDM မြေပုံကိုအစော့များမှာဆိုတာတော့သိကြပါတယ်ဗျာ။ Okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်ခုဖော်ပြပေးလိုက်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာ။ဒါဆိုကျွန်တော်လက်ရှိဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဗျာ။တကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာ။အခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ။